တကားမရဆရာတော်ဘုရားကြီးတန်ဃာတော်ရှင်သူမြတ်များဆရာကြီးဆရာလေးများအေပရိသတ်ပေါင်းသူတော်ကောင်းတို့ခင်ဗျာယနေ့နနက်ခင်းစင်ရင်ကျင်းပပြုလို့အပ်သည့်ခြေတော်ရှင်ဗမာကချုပ်ဆရာတော်ဘုရားကြီးဒေါက်တာနန္ဒမာလာဘိဝင်သမထေရမြတ်ကြီး၏တတ်တော်84နှစ်ပြည့်ဝိဇာတမင်္ဂလာအခမ်းအနားကိုနမောတတမဟာပနာမသုံးကျင်ရွတ်ဆို၍အခမ်းအနားကိုဖွင့်လှစ်ကြမှာဖြစ်ပါれဖရာနမောတတဘေဂဝတောအပရိသတ်ပေါင်းသူတော်ကောင်းတို့ခင်ဗျာသီလကုန်တမာတိကုန်ပညာကုန်တို့နှင့်ပြည့်စုံတော်မူသောကျေးဇူးတော်ရှင်မရိယာဆရာတော်ဘုရားကြီးထံမှတရဏဂုံ၃ပါးနှင့်တကားအင်္ဂါ၅ပါးနှင့်ပြည့်စုံသောသီလတော်မြတ်ကိုခံယူစောင့်တည်ကြရန်အတွက်ဩဃာတကတော်ကျိုးဖြင့်ညီညာဖြဖြကတော်ကြပါစုခင်ဗျာရှိခိုးတဲ့မြတ်နုတဲ့မြတ်နုတဲ့တော်ဘုရားတရားတန်ခါယရဏမြတ်သုံးပါးတို့ကိုတရားယူကြိုးလက်ဆုံးမိုး၍ရှိခိုးပူဇော်ပူမြော်မင်္ဂလျော့ကရောကြရသောဘုဇဝန္တတကေသပနာမကာရဝကုတုကံစေရနာကျေးဇူးတော်ရှင်ပါမောက္ခကျုပ်ဆရာတော်ဘုရားကြီးတက်တော်84နှစ်ပြည့်မွေးနေ့မင်္ဂလာကြရောက်ရာချိန်ကာကာလ၌အသက်ချီစွာအနာမေရေရံပေးခြင်းကြောင့်ကောင်းမှုမင်္ဂလာဖြစ်ပါစေခြင်းအကျိုးငါဘုရားမဟုရှိသောတန်ခါတော်ရှင်သူမြတ်တို့အားစွမ်းသင်္ကန်းဆရှိသောတတဘဝတုအစူသူတို့ကိုလူတန်းကိုရောပူဇော်ကြရသောဒါနကုသိုလ်ကံစေရနာကျင့်သုံးသောတိမှုကိုပြုကြရသောသီလကုသိုလ်ကံစေရနာပွားများအထုံးမှုကိုပြုကြရသောဘာဝနာကုသိုလ်ကံစေရနာဤသို့ပေါင်းအမြတ်မြတ်လာစွာသောကုသိုလ်ကံစေရနာရရတို့ကြောင့်အလိုမရှိအပ်မတောင့်တသောအနိတ္တဘေဒံယမကသိင်ကင်းငိမ့်လွင်ပြောင်းမရောက်ကြကုန်သည်သာလင်းဖြစ်၍အသက်ရှိခြင်းဆင်းလာခြင်းဉာဏ်ပညာကြီးခြင်းချမ်းသာကြီးခြင်းအစရှိသောကောင်းညိုဣဒ္ဓမင်္ဂလာအပြားပြားတို့နှင့်ပြည့်စုံကြကုန်ပြီလျင်ရာဂအစရှိသောတသက်တည်းအပူမီတို့၏အပြင်းငိမ့်ယမန္တစွာသောအသင်္ကတတ္တနိဗ္ဗာန်ချမ်းသာမြတ်ကို
ลวยกุโดอัจฉิณิญญันโตอติญญันโตภิญเลญญันโสสวะญะมอปิฤณัญจาติปิปะสิอะหัมปันติอิตระณีนาตาเตสาติลังกัมมัญญาสามิอนุกังกัตตวาทีลันเตทะ เอปันติเอปันติทุติยัมปิทุติยัมปิอะหัมปันติอิตระณีนาตาอิตระณีนาตาเอสะติลังเอสะติลังกัมมัญญาสามิกัมมัญญาสามิอนุกังกัตตวาทีลันเตทะเอปันติทุติยัมปิอะหัมปันติ เอตระณีนาตาเอตระณีนาตาเอสะติลังเอสะติลังกัมมัญญาสามิกัมมัญญาสามิอนุกังกัตตวาทีลันเตทะเอปันติทะมหวะดามิตังวะเตทะนะโมตัตตะภะคะวะโตอะระหะโตสัมมาสัมพุทธัสสะ ธัมมันตระนังเกสามิธัมมันตระนังเกสามิตังคันตระนังเกสามิดุติยัมปิโพธันตระนังเกสามิดุติยัมปิธัมมันตระนังเกสามิดุติยัมปิตังคันตระนังเกสามิ Tadiyampi Bodhantaranangkesami, Tadiyampi Dhammantaranangkesami, Tadiyampi Tangkantaranangkesami. Taranakamanam Paripona. Panadi bada viramani dekha badanta madhyami. Adena dana viramani dekha badanta madhyami. Kamedume sasara viramani dekha badanta madhyami. Udhavada viramani dekha badanta madhyami. Turamiraya mizabhamada dhana viramani dekha badanta madhyami. Tidrani nataha pinsa tilam tadukam kadawa abhamadhi na tambadita. Payamushito tangaro shintumyadu dhamma pradiyaromya nayu chinyujama pshapare. Tupshapayui jayao chimyao dhammubhado chidroshin mamakhajo siyaro phyaji มารยาเสียรอพระญาติเนี่ยตังฆาโรရှင်ตุญญะตุพะยาอลุရှင်ตกาตกมะญาณเนี่ยอตุจ้วยยอกลาจาติเอปริตัตปองตุรโกงโตภีแห่งขะเต็งกิญญิญจะสิจิงอลุงาละกองจัตติมิงคลาพะพะรุเนี่ยภิกษุสิจิงกาละกองปริเตยอรอมะฮอจาชิเมนอมุบายังพะยาตะบี้รอชีรออสงอุคข์ โยติสวาเลี่ยวท้าอัปปาติพะยายัตตานุภาวะโตยะคา
Niwada tindi bitana. Yami sewa nuyong santo. Radendi wa madandi do. Tukandu berita dosa. Pabangkain si nabatadi. Iwa mari kunu bedang. Peredan dan penamahe. Kerenia madaku telina. Yang datang dan berambi dan mesa. Teko usu satu dosa. Tua sosa tak muruna dimani. Tandau teko satu berosa. Apa keso sak tanau kau di. Tandain dari yosa ni begosa. Apa kapoku le tuana nukedo. Nazago dhamma sri kainsi. Yena winyu bere upa wadeyo. Tukino waki mino hondu. Tawadada pondu tukidada. Yege si panabudadi. Tadawada warawa nawateta. Digawa yewa manda. Misi marata kanuka dula. Dedawa yewa adeta. Yewa dure watandi awi dure. Udawa tamba wetiwa. Tawadada bondu tukidada. Nabro barandi kopeta. Nadi minyeda kada zina kansi. Yaro dana padika dinya. Ninya minyata dauka mesiya. Madaya dani yang pauda. Mayuta ika pauda menureke. Iwan bita babu dedu. Mana tambah waye abari mana. Meden sata baloka demi. Mana tambah waye abari mana. Odan dosa diri yinsa. Adam bara awira matabada. Tidan sarani day nawa. Tiyano ya wadada wita meido. Idan tarin adetiya. Yama midan wiyara midamahu. Tidan sanu bekama. Tila wadada nina tambano. Amidu wini akida. Naisa doka bati apunaredi. Iti pito bhagawa. Aranta matam bodo. Weza saranatam pano. Tukato loka widu. Anodoro puri tata matareti. Tata diwa manautana. Bodo bhagawa. Bhagato bhagawa dadamo. Tandadiko akaliko, ebadiko baneiko, pisadam veridabo venyuhi. Tobrebano bhagavado dhavagatanko, usobrebano bhagavado dhavagatanko, nyayabrebano bhagavado dhavagatanko, tamisebrebano bhagavado dhavagatanko, Yadiran sadari purita yukani, ada purita pokala, hita bhagavato dhavagatanko, ahuneyo pahuneyo, tekiniyo indali karaniyo, anodaran punya kedan lokata, eon bodhan tarantana, tamantan kinsa pekao, payanwa samita dhanwa, Loma anto nahitati. Yanto nime dhanwa mingalinsa. Yosa manapota kunata tato. Abeko dodupina akanda. Poda nubawe na winata mendu. Yanto nime dhanwa mingalinsa. Yosa manapota kunata tato. Abeko dodupina akanda. Dhamma nubhavve na vinata mendu. Yanto nime dhanwa mingalinsa. Yosa manapota kunata tato. Pabeko dodupina akanda. Dhanga nubhavve na vinata mendu.
Pawadu Taba Mingala, Rekandu Taba Dewata, Taba Bauda Nuba Wena, Taratu Kibondu De. Pawadu Taba Mingala, Rekandu Taba Dewata, Taba Dhamma Nuba Wena, Taratu Kibondu De. Pawadu Taba Mingala, Rekandu Taba Dewata, Taba Tanga Nuba Wena, Taratu Kibondu De. ဒီနေ့နာနေခင်ကျင်းပပြုလို့အပ်သည်ကျေးဇူးတော်ရှင်ဘာမကကျုပ်ဆရာတော်ဘုရားကြီးတတ်တော်ဆစ်ဆက်လေးနှစ်ပြည့်ဝိဇာတမွေးနေ့မင်္ဂလာအခမ်းအနားမှာလူဒမ်းမှုကိစ္စများဆောင်ရွက်ကြမှာဖြစ်ပါတယ်ဘုရားကျေးဇူးတော်ရှင်ဘာမကကျုပ်ဆရာတော်ဘုရားကြီးဤဝိနေ့မင်္ဂလာလူဒမ်းမှုစည်းရုံးကိုဖတ်ကြားလျှောက်ထားခွင့်ပြုတော်မူပါဘုရား ကျေးဇူးတော်ရှင်ဗမာကကျုပ်ဆရာတော်ဘုရားကြီးကပညာဘူမိတက္ကသိုလ်အတွက်လူတန်းငွေ73000အနုခအသင်ကွန်ပျူတာအတွက်လူတန်းငွေ66000သိန်းရှစ်တောင်းကျပ်မွေးနေ့စွန်ကြီးလမ်းပွဲတွင်တန်ဃာတော်ပါး900ဒီလရှင်အပါး900တို့အားတပါးလျှင်နဝကမ္မ9000ကျပ်စီဖြင့် ဝိနည်းမင်္ဂလာပွဲအထူးပင့်တန်ဃာတော်145ဘာတို့အားတပါးလျှင်နဝကမ္မအလူတော်ငွေ3000ကျပ်စီဖြင့်145သိန်းကျပ်နှင့်အတူသင်္ကန်းအစုံ900ရဟန်းသုံးဖက်နှက်900ထီးအလက်900ကိုရင်တပါးလျှင်နဝကမ္မ9000စီဒီလရှင်တပါးလျှင်နဝကမ္မ9000ကျပ်စီနှင့်အတူမထေကြီးကိုပါတို့အားလူဝယ်ပစ္စည်း နဝကမ္မများလူတန်းပါれတာဓုအနုမောဒနာခေါ်ဆိုကြပါခမညာကျေးဇူးတော်ရှင်ဗမာကျုပ်ဆရာတော်ဘုရားကြီးဤတတ်တော်ရှစ်ဆက်လေးနှစ်ပြည့်ဝိဇာတမွေးနေ့မင်္ဂလာလူတန်းမှုစင်များကိုအနည်းငယ်ဖတ်ကြားသွားမှာဖြစ်ပါれဥအောင်ကိုဝင်းဒေါ်နန်းတန်းထွေးမိသားစုတို့မှ ဝင်းနေဘူးစာ240သိန်းကျပ်ဒီရီပြန်ချီဦးသိန်းညွန့်အားရည်စွေ၍ဇနီးဒေါ်ကျင်ခိုင်အမကြီးဒေါ်တင်မြင့်မိသားစုတို့မှ7သိန်းတရာမိခင်ကြီးဒေါ်ကျင်အေးအားဦးထိပ်ထား၍တာဦးအောင်မြတ်မာသာဂရုစောက်ကမ္ပဏီမိသားစုမှ7သိန်းတရာဒေါက်တာဒေါ်ခင်အုံမာဆန်မိသားစုတို့မှ83သိန်းကျပ်ဦးအောင်ကျော်ဒေါ်ခင်မမမိသားစုတို့မှ 84သိန်းကျပ်ဦးချစ်ခိုင်ဒေါက်ခင်စိုးဝေမိသားစုတို့က7သိန်း80ဒေါက်တာဇော်ထွန်းဒေါက်တာထေထေကြည်မိသားစုတို့က63သိန်း9000ကျပ်ဦးအောင်သိန်းဒေါက်ခင်တန်းနွဲ့တမီမက်ဆန်ဒီမက်ငယ်မိသားစုတို့က63သိန်း9000ကျပ်ဦးစိုးပိုင်ဒေါက်ခင်မြတ်ဆွေပိုင်မိသားစုတို့က7သိန်း90 မိခင်ကြီးဒေါ်တင်တင်ဝင်းအားအမှုထား၍တမီဒေါ်ရင်မေခင်မြေမောင်စွမ်းထက်ကျော်မောင်ပြေဖြိုးကျော်မိသားစုတို့က7သိန်း90ဖိုက်ဘီဘီဘရော့ဒ်ဘန်ဒါရိုက်တာဖွဲ့နှင့်ဝန်ထမ်းမိသားစုများက7သိန်း90စကိုင်းတိုင်းဒေသကြီးအစိုးရအဖွဲ့က7သိန်း90ဦးနေလင်းဒေါ်နုနုအေးတမီမက်စင်လင်းစုတာမောင်လာရောင်လင်းမိသားစုတို့က 7သိန်း90အမေရိကန်ပြည်ထောင်စုနေကိုဝင်းတင်မက်နီအေးတမီခင်ယုံးမီမီမိသားစုတို့က7သိန်း90ဓမ္မဝိနည်းစင်တာကျောင်းဒါရိုက်တာဒါရိုက်တာမှာများမှာစုပေါင်းလူတန်းသည့်အလူတော်ငွေဝင်းနေပူစာ48သိန်း9000နှင့်အတူဒေါ်လာ100ဦးရှိန်းသူအောင်ဒေါက်တာပြည့်ပြည့်သိန်းမိသားစုတို့က online ဓမ္မဆာလွာများအတွဲနှစ်အတွဲ7သိန်း48000ဦးဆိုင်ဖို့ချေဒေါ်နန်းခန့်လိုက်မိသားစုတို့က7သိန်း30ဦးကောင်းမြတ်ဒေါ်တင်းအင်္ဒရာတမီမဟန်ဆုစာ
ကြည်အောင်မိသားစုတို့ကကြက်သိန်း20ဦးအောင်တန်းကြီးဒေါက်တာခင်ခင်ဝင်းမိသားစုတို့ကကြက်သိန်း20ကွယ်လွန်သူဦးလာဝင်းအာရည်စုရွေဒေါ်မင်းမေကျော်မိသားစုတို့ကကြက်သိန်း20နှင့်အတူအလူရှင်များကစုပေါင်းလူဒန်းထားပါတယ်ယနေ့နံနက်ခင်းကြွားရောက်လာကြသည့်အေဘရိတ်သက်ပေါင်းသူတော်ကောင်းတို့ကအများပေါင်းစုလူဒန်းသည်ဝင်းနေပူဇာဓမ္မပူဇာ7,450,000ချက်လှူဒန်းထားပါတယ်။တာတုအနုမောဒနာခေါ်ဆိုကြပါခင်ဗျာ။ဆလဘီခြေတော်ရှင်ပမောကချုပ်ဆရာတော်ဘုရားကြီးနဲ့အတူဝန်တက္ကမေဇရီဝန်တာလင်္ကာရမေဇရီ သုံးတဲ့ကျောင်းဆောင်ကုသိုလ်ရှင်ဆင်းများဖတ်ကြားလျှောက်ထားခွင့်ပြုတော်မူပါဗျာ။မဟာသူဘောဓရုံဓိပတိရွှေချင်းနိဂါယဥပဥက္ကဋ္ဌမဟာနာယကခြေဆုတော်ရှင်ပါမခတုဆရာတော်ဘုရားကြီးကလူတန်းငွေ7,300ဦးတင်ဝင်းဓမ္မမလေးတမီဒေါ်ခင်ခင်ဝင်းဒေါ်ခင်နင်းယူမိသားစုတို့က7,300ဦးအေးကိုအားယေဇူး၍ တော်ချိုချိုတမီမန်နီနီကိုမိသားစုကကြက်3,000ဦးထွန်ရဒေါ်မြည်ဦးမြတောင်းဒေါ်ခင်နဖက်မိဘများနှင့်ခင်မွန်ဦးချစ်မောင်တမီမန်နင်းထက်လိုင်းတို့အားယေဇူး၍ဒေါ်နင်းရွှေမိသားစုကကြက်3,900နဖက်မိဘများနှင့်တမီငယ်ငိမ့်စုဤအားယေဇူး၍ဦးမောင်ဝင်းဒေါ်ဝင်းဝင်းအေးတမီကိုဆိုင်ဝေလင်းအောင်မတ်တက်နွယ်ဤမိသားစုတို့က 7,300ဦးသာနုဒေါ်သိန်းထိုက်မိသားမိဘနှစ်ပါးအားယေဇူး၍ဒေါ်ဝင်းဤဒေါ်ခင်ဆန်းဤစိန်ကဘာမိသားစုတို့ကကြက်3,000ဦးမြင့်အေးဒေါ်လိုင်းတင်စုတောင်းမောင်ထက်အာကဖြိုးတမီမက်ခင်တွယ်တွယ်ဖြိုးမက်ထက်ရတီဖြိုးမိသားစုတို့ကကြက်3,150မဟာသူဘောဓာယုံတန်ခမိတ်တာအဖွဲ့က 125သိန်းကျက်ဧကမဟာတိရိသုမသိန်းကြီးဒေါ်အေးမြတ်နွယ်တမီမတ်မိုးတီဟန်တာမောင်ကောင်းမြတ်မိသားစုတို့ကကျက်130သိန်းဦးမျိုးသူဒေါ်လွန်လွန်ဆွေမိသားစုတို့ကကျက်3,000ဒေါ်ခင်အေးမြင့်စကိုင်းတိုင်းဒေသကြီးစင်းစချုပ်ငိမ့်မိသားစုကကျက်3,000ဒေါ်သိန်းသိန်းနွယ်ဤ85နှစ်ဝင်းနေ့အလူဖြစ်85သိန်းကျက် ဦးဇော်နိုင်ဦးဒေါ်ကြီးချိုမိသားစုတို့က66သိန်းကျက်ဦးညွန့်လိုင်းဒေါ်ခင်ဆွေဝင်းတာသမီမြေတစုတို့က7,300ဦးဆန်အောင်ဒေါ်တောင်းတမီဒေါ်တုတထေဒီရွှေစေဒီသာသနာရိပ်သာဆရာလေးတို့က7,300ဦးကျော်မင်းဆန်းဒေါ်နန်းခင်မျိုးထွန်းမိသားစုတို့က7,300မောင်ဝင်းထက်အောင်မိသားစုတို့က 7,300ဦးတန်းလွင်ဒေါ်ခင်အုပ်မိသားစုတို့က15သိန်းချက်နှင့်အတူ7,300အောင်စုပေါင်းကုသိုလ်ရှင်များလှူဒန်းသည့်အလူတော်ငွေ87,300လေးထောင်ကျပ်တို့ကိုဝန်တက်ကမေဇရီဝန်သားလင်္ကာရမေဇရီကျောင်းဆောင်များနှင့်တကွာကျောင်းဝင်လမ်းမကြီးရေချိုးကန်ကုရီများကိုကျပ်သိန်း9,313သိန်းကျော်ဖြင့်ဆောက်လုပ်လှူဒန်းကြပါသည်။ သာဓုအနုမောဒနာခေါ်ဆိုကြပါခင်ဗျာ။ဆရာတော်ဖျားကြီးထံအဆက်စွာလူရန်နိုင်ရန်အတွက်ဆရာတော်ဖျားကြီးဤကပိယကာရကအဖြစ်ကိုချမ်းမြေအောင်ကဆောင်ရွက်ပေးပါယံပန်ကြားအပ်ပါတယ်။ယဟန်ဒါယကာကိုကျော်မင်းဆန်းယဟန်ဒါယိကာမမန္နန်းခင်မျိုးထွန်းတာ မောင်လင်းထက်အောင်မောင်ဝင်းထက်အောင်ကောင်းတန့်တော်ဝင်ကုမ္ပဏီထရိုင်တန်တောက်ရည်တန့်မိသားစုတို့ကဆရာတော်ဘုရားကြီးအားဓမ္မပူဇာ3,000လှူဒန်းပေးရန်ဖြစ်ပါတယ်။
아루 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 미개니 도도와네 아고지 우마부 아 예수 위에 파개니 우얀 진산 아 아무타가 타미 도주 샤산 호텔 미다즈로가 샤리바 900루 아 담마오 쏘안루 도와 두보라용 장나이 드윈 당가로 먀 아 쏜 사깟 루란제네 두보라용 장나이 ရာတော်ကြီးဆံယောင်းတို့လာရောက်ကြသောဧည့်သည်တော်များအားအဲ့ခံကျွေးမွေးခြင်းလူတန်းငွေ730000အတူဦးညွန့်လိုင်းဒေါက်ခင်ဆွေဝင်းမြတ်သိန်းကြီးရွှေစင်စိန်ရွှေနာသာမိသားစုတို့ကသခိုင်းမြို့မဟာသူဘောရာယုံကျောင်းတိုင်မဟာသမယဓမ္မယုံနှင့်ဆွမ်းစားဆောင်တွေ့တိန့်တရားလေးတမိုးရှိဆူလာမီတက်စင်လူတန်းခြင်းအမေရိကန်ပြည်ထောင်စုနေကိုဝင်းတင်မန်နီအေတမီ မယုံမိမိမိသားစုတို့ကပြင်ဦးလွင်သူဘောတကဖောင်ဒေးရှင်းအတွက်ချက်သိန်း90လူတန်းပါတယ်။ဒါတို့အနုမောဒနာခေါ်ဆိုကြပါခင်ဗျာ။ကျေးဇူးရှင်ဆရာတော်ဖျား။ဆရာတော်ဖျားကြီးမွတ်ကြားချီးမြှင့်တော်မူမိ။အနုမောဒနာဩဝါဒတရားနာယူကြီးညိုကြပြီ။ယနေ့လူတန်းမှုအစုစုတို့ကို ရေစက်တွန်းချအမြပေးဝေလိုကြသည့်ဖြစ်ပါ၍အနုမောဒနာဩဝါဒတရားနှင့်ရေစက်ချတရားဟောကြားချင်းမြင့်ဆုံးမတော်မူပါယံဖရာတပည့်တော်ခြေတော်အစုံဥခ၍ယိုတီစွာလျှောက်ထားအပ်ပါသည်ဖရာ။ထောက်တော့ရာ၈၅ခုနှစ်တပေါက်လာပြီနှစ်2024ခုနှစ်မလ၂၄ရက် สกายได้ฤทธิ์ตาจีสกายမြို့ထုံမွေရက်ွက်မာသူဟောရရင်ကြောင်းတိုင်မှာတပြားတပါးကြောင်းတော်ကြီးပင်စင်ကြပါပြုလို့အသည်တတော်ရှစ်ဆယ်လေးနှစ်ပြည့်ဝိသတမွေမနစ်မင်္ဂလာအခါတပြားနှစ်ဝန်တာပင်စရိဝန်တကပင်စရိဝန်တလေကာရပင်စရိတုံးတဲ့ကြောင်းဆောင်ကြီး နဆောင်ကိုဆောက်လုပ်လူတည်းပြီးကြောင်းရည်စကြလူတော်မင်္ဂလာခန္ဓာအနုမောရဏနဲ့ဩဝါဒတရားမွေးနေ့နဲ့ပတ်သက်ပြီးတော့ပြောရမယ်ဆိုရင်မွေးနေ့ပေါ်မှာကပါစီတဲ့လူသားတွေအလုံးကတော့မွေးဖွာလာခြင်းဟာ ပေါ်မှာပျော်ရွှင်ချမ်းသာမှုကိုရတယ်လို့အများကယုံကြည်ယူဆကြတယ်။ဒါကြောင့်မွေးနေ့ဆိုလို့ရှိရင်ပျော်ရွှင်ချမ်းမြေ့သောမွေးနေ့ဖြစ်ပါစေ။ Happy Birthday ဆိုပြီးတော့တက္ကပါလုံးကလူတွေကပျော်ရွှင်ချမ်းမြေ့တဲ့မွေးနေ့ဆိုပြီးတော့သတ်မှတ်ပြောဆိုကြတယ်။မြတ်စွာဘုရားရဲ့စကားတော့ ပရမဇုန်တရားဥတွေမှာတော့မွေးဖွာလာခြင်းကိုချမ်းသာခြင်းလို့မဟုတ်ပဲနဲ့စာတိပိဒုက္ခဘဝတခုရပြီးတော့မွေးဖွာလာတာဒုက္ခလို့ပဲမြတ်စွာဘုရားသတ်မှတ်တယ်။အဲ့တော့မြတ်စွာဘုရားအဆိုးမြင်ဝါဒသမာလာလို့ပြေးကြရှိတယ်။မွေးဖွာလာတဲ့အခါမှာအကောင်းရှာလို့မရဘူးလားဆိုရပါတယ်။ တော်တော်လေလုံးဝရခိုင်နှုန်းပြီးကောင်းတာမဟုတ်ဘူးဝိရယသဗျာခေါ်တဲ့အတိုင်းပဲစာတိပိဒုက္ခလို့ပဲမှတ်ရမှာဖြစ်တယ်။လူတိုင်းလူတိုင်းဟာနောက်ဆုံးနေ့မှာ
စာတိပစ္စယသရမရဏဥချင်းစင်ရဲ့တည်ချင်းစင်ရဲ့ဆုံးတတ်တာဖြစ်တယ်။ဒါကြောင့်မို့လို့မြတ်စွာဘုရားကစာတိပိဒုက္ခလို့မဟုတ်ဘယ်တော့မှတကယ်တော့တရားရည်နေနေတော့လူတွေအားဘဝဒုက္ခမပြောပါတော့တဲ့အချိန်ပိုင်းလေးကိုကြည့်ပြီးတော့ချမ်းသာပျော်ရွှင်မှုအတေတယောဖြစ်နေကြတာတကယ်တော့ချမ်းသာပျော်ရွှင်စရာဆိုတာလုံးနေပါတယ်ဟုတ်ကဲအဲ့တော့ပဋိစ္စသမုပ္ပါဒ်ကြည့်မယ်ဆိုရင်လည်းစာတိပစ္စယသရမရဏမွေးဖွားလာခြင်းကိုကြောင်းပြုပြီးတော့ဥခြင်းနဲ့ဆုံရမယ်သိခြင်းနဲ့ကြုံရမယ်ဒီနှစ်ခုကဘသူပဲဖြစ်ဖြစ်လွယ်လို့ရှောင်လို့မရတဲ့အတခုဖြစ်တယ်ဒါကြောင့်အမစကြတဲ့အရောမှာဒုက္ခသစ္စာအနေနဲ့ဟောတော့သာတိပိဒုက္ခလို့ယသဗျာကသာတိကိုအကောင်မပြောခဲ့တာဖြစ်တယ်ပေါ့။ဘုန်းကြီးတို့တွေကအကောင်လေးကွက်ပြီးတော့ကောင်းတဲ့လူထင်နေကြတာ။ကဲမကောင်းမှုနည်းနည်းကြည့်ရအောင်။သာတိဆိုရပါဦးခေါ်ရတော့လို့ဆိုရင်ခန္ဓာနံပါတုပါဝေါခန္ဓာရလာတာကိုသာတိလို့ခေါ်တယ်။အဲ့ဒီခန္ဓာဘာကြောင့်ရသလဲလို့ဆိုရင်ကိလေသာနဲ့ကံပေါင်းဆက်ပြီးတော့ဖန်တီးလိုက်လို့ရလာတာဖြစ်တယ်။ကိလေသာဆိုတာလောဘဒေါသမောဟစတဲ့စိတ်ရဲ့ညစ်ကြေးတရားတွေ။အဲ့ဒီစိတ်ရဲ့ညစ်ကြေးတရားတွေဥဆောင်မှုနောက်မှာကုသကံအကုသကံတွေလှုပ်ကြတယ်။အဲ့ဒီကိလေသာကြောင့်ကံတွေဖြစ်လာတဲ့ကိလေသာနဲ့ကံပေါင်းဆက်လိုက်တဲ့အခါအခုလိုပြောတဲ့ဘဝဆိုတာစတဲ့ရရှိလာကြတယ်အဲ့တော့သာတိဆိုတာခန္ဓာနံပါတုပါဝောပဲခန္ဓာတွေရဲ့ဖြစ်ပေါ်လာမှုအဲ့တော့စဉ်းစားကြည့်အဲ့ဒီခန္ဓာတွေကတကယ်ချမ်းသာတာဟုတ်ကဲ့လားချမ်းသာတာမရှိဘူးလားလို့ဆိုသတ္တိကြောင့်ဖြစ်လာတဲ့ခြံသာဒုက္ခဆိုတာမရှိသလောက်ပဲသို့တော်မြတ်စွာဘုရားကဘဝကိုအပိုင်းသုံးပိုင်းနဲ့အပိုင်းနှစ်ပိုင်းနဲ့ရှုမြင်ထားတာရှိတယ်။အဲ့ဒီအပိုင်းနှစ်ပိုင်းကဘာလို့ဆိုရင်အတ္တာဒဆိုတဲ့အပိုင်းနော်အာဒီနဝဆိုတဲ့အပိုင်းဘဝရလာတဲ့လူတိုင်းလူတိုင်းဟာဘဝကိုကြောက်ပြုတ်ပြီးတော့ပြောရှင်ချမ်းမြေจิตတ်ဆရာကောင်းတဲ့အပိုင်းမရှိဘူးလားဆိုရှိတယ်။အဲ့ဒီရှိတာကိုကြောက်ပြုတ်ပြီးတော့ဘဝချမ်းသာကိုမျောနေတောင်းတပြီးတော့နေကြတာ။အဲ့ဒါကိုအယုံပြုတ်ပြီးတော့လူတိုင်းလူတိုင်းက Happy Birthday လူဖြစ်လာတာပြောရှင်ဆရာလို့မထင်လာကြဘူးနော်။ကြိုးစားပြီးတော့ပျော်နေကြတာသာဖြစ်တယ်။သို့တော့ပျော်ရင်ပျော်ရင်နဲ့ဘဝခန္ဓာကိုယ်ရဲ့ဆင်းရဲဒုက္ခကိုယဉ်ဆိုင်တွေ့နေကြရတာဖြစ်တယ်ပေါ့နော်အဲ့တော့အတ္တဒါလို့ဆိုရယ်ဘဝနဲ့ပတ်သက်ပြီးတော့จิตတ်ဆရာလေးအပါတော့ဘဝကိုအရင်ဤပြုပြီးတော့စိပွားချလို့ရတယ်ကုသိုလ်လုပ်လို့ရတယ်ပါတဲ့သမီးနဲ့မိသားစုဘဝမှာပျော်ရရှင်ရအယုံနေနဲ့ပြောလို့ရှင်လို့ရတယ်ဆိုရယ်ဒီအပိုင်းလေးကိုကြည့်ပြီးတော့ကျေတ္တဆရာအပိုင်းလို့ပြောတာအဲ့ဒီကျေတ္တဆရာအပိုင်းလေးကတပိုင်းပဲဖြစ်တယ်နောက်တစ်ပိုင်းကိုကြည့်လိုက်ဘဝဆိုတာပြောင်းလဲနေတဲ့ဖြစ်စဉ်ကြီးပဲပြောင်းနေဆိုတာအကောင်ပဲကိုပြောင်းတာမဟုတ်ပဲနဲ့တဖြည်းဖြည်းဆုပ်ယူလာတဲ့အပိုင်းကိုပြောတယ်ဘလောက်ပဲအောင်မြင်တဲ့ပုဂ္ဂိုလ်ကြည်ပွားတဲ့ပုဂ္ဂိုလ်ဘလောက်ပဲချမ်းသာတဲ့ပုဂ္ဂိုလ်ပဲဖြစ်ဖြစ်ဝိပရိနာမလို့ဆိုရဲအဆိုးပဲဟုတ်သွားနေတာသာဖြစ်တယ်ပေါ့တနေ့ပြီးတနေ့အိုးလာတာဟာဘဝရဲ့အဆိုးပဲပေါ့နော်လူတိုင်းလူတိုင်းဟာနုနုပြူပြူငယ်ငယ်ရွယ်ရွယ်အရှိပါရှိပျော်ရွှင်တဲ့အချိန်ပိုင်းလေးကိုလိုလားတော့လဲပဲတနေ့ပြီးတနေ့ဒီပျော်ရွှင်စရာအချိန်နေရာအကုန်ဆုံးလာတယ်။ပျော်ရွှင်စရာအချိန်နေရာတစ်ပြည့်အကုန်ဆုံးလာတယ်။
ดูได้อ่ะดีได้มั้ยบวชขันธ์ญาติได้ปกติเนี่ยเปลี่ยนเสียเฉยเนี่ยกုံตัวเลยไอ้กုံตัวเนี่ยอไปนี่กูจี้พี่တော့ညောจี้လိုက်တဲ့အခါမှာပြောရှင်ဇာတိကုံပြီးတော့စိတ်ပြည့်ဇာတိညီကိုဇာတိနဲ့ဘဝကိုရင်ဆိုင်တွေ့ရမှာဖြစ်တယ်ပေါ့เนาะအခုပြောနေတဲ့ဘုန်းကြီးကိုယ်တိုင်ဟာ 84เวเนี่ยดิเลนิสุราไม่ได้ดูกุตุกรรมหลุ่นไหนน่ะน่ะผิดเนี่ยอาริเนี่ยสยุตวาบีเนาะอายุสินนี่เนี่ยสยุตวาได้โอจินเตยาเยตันโหขันธ์เนี่ยบีอัตตันตองมากูบอกเจตรุเปียวไม่เอาเปศีลาเลยไอ้တော့ဘဝဆိုတာအကောင်ပိုင်းတွေကရှိပါတယ် နောက်ပိုင်းမှာအဆိုးပိုင်းအဲ့ဒီအကောင်ပိုင်းတော့မှတော့ကြာနေမကောင်ဖြစ်လိုက်တော့ကြာဘာရောဂါဖြစ်လိုက်ညာရောဂါဖြစ်လိုက်နေလူ့ဘဝကြီးဟာချမ်းသာတဲ့ဆိုတာအလုံးကိုနှဲပါတယ်ဒီလိုနှဲတော့လည်းပဲလူတွေဘာကြောင့်ပျော်နေသလဲဆိုအဆိုးတွေကိုမေ့ထားပြီးတော့အကောင်ကိုမျောပြီးတော့ပျော်နေကြတာဖြစ်တယ်နော်ဒီမကောင်တဲ့လူကလည်းဒီကောင်းမဲ့အချိန်ကိုမျောတယ် အစင်မပြေတဲ့လူကလည်းအစင်ပြေမဲ့အချိန်ကိုမျောနေတယ်အဲ့ဒီမျောလင်းချက်တွေကြောင့်မို့လို့ဘဝမှာရက်တည်နေကြတာသို့တော့ဘဝကြီးကတဖြည်းဖြည်းဦးမင်းယိုရင်းပြည့်ရလာတာဖြစ်တယ်ပေါ့ဒါကြောင့်မို့အဲ့ဒါကိုအာတိနဝမတိမြဲတဲ့ဘဝကြီးဟာဘဝရဲ့အပြစ်နာစာစင်ပြေစရာအပိုင်မဲ့ဖြစ်ပါတယ် တိတိချာချာသိရင်ပြောစရာအပိုင်းကနေတယ်စိပြစရာပေါင်းကများတယ်တို့တို့လူတွေဘာလို့စိတ်မပြတ်တယ်လဲအစိုးနဲ့တွေ့ရင်အကောင်းကိုမျောနေကြတယ်နော်အကောင်းနဲ့တွေ့ရင်ပူကောင်းတာမျောတယ်ဒုက္ခိတုခပတ္တယတိဆင်းရဲတဲ့လူကလည်းချမ်းသာဖို့ပဲမျောတယ်ဒုက္ခိပဲရောပြီးအစဒီ ချမ်းသာတဲ့ပုဂ္ဂိုလ်ကလည်းပူချမ်းသာဖို့ပဲမျောတယ်။သို့တော့မြတ်စွာဘုရားကအဲ့ဒီနှစ်မျိုးကိုမခွဲတော့ပဲနဲ့ဝေဒနာပစ္စယတဏှာလို့ပဲခေါ်လိုက်တာ။ဒုက္ခဝေဒနာပဲလာလာဒုက္ခဝေဒနာပဲလာလာ။ဒုက္ခဝေဒနာဆိုတာအာယုန်နဲ့ပတ်သက်လာလို့ရှိရင်လွယ်လွယ်ကူကူလက်ခံနိုင်တာဒုက္ခ။သူ့ဆိုတာလွယ်ကူစွာခါက လက်ခံအခွင့်ပေးတာဆိုရတော့ဆောင်ရသည်ဆိုရင်နှွေးနှွေးလေးဆိုလွယ်လွယ်ကူလက်ခံတယ်ကိုကြိုက်တဲ့အယုံဆိုရင်လွယ်လွယ်ကူလက်ခံတယ်လက်ခံလိုက်လို့စိတ်ကလည်းကျဉ်တတ်တယ် easy to accept ဟောဒုက္ခဆိုတာ easy to accept လွယ်လွယ်လေးနဲ့လက်ခံလိုက်ကြကိုကြိုက်တဲ့အယုံနဲ့တွေ့လိုက်ရင်သူကလက်ခံလိုက်တာဒုက္ခကြတော့ difficult to accept တခါဘုခက်တယ်ကိုမကြိုက်တဲ့အာယုံကြတော့လက်ခံမျက်စိကမြင်တာပဲဖြစ်စေလက်ခံမြင်သို့တော့လက်ခံမြင်လည်းမရဘူးလက်ခံလည်းကိုမကြားတဲ့အတန်ကြားလည်းလက်ခံလည်း difficult to accept ဒုက္ခအဲ့တော့အာယုန်ဒီလာတိုင်းလာတိုင်းအာယုန်ပေါ်မှာအခြေအနေနှစ်ရပ်ဖြစ်တယ်အာယုန်နဲ့စိတ်နဲ့ပေါင်းဆက်သွားတာကိုဖတ်ပါရဲ့အလုပ်လုပ်မှရမှာဖြစ်တယ်နော် ဖတ်တာဆိုတာအာယုန်နဲ့စိတ်နဲ့ဆုံလိုက်တဲ့သဘောပဲအဲ့ဒီဆုံလိုက်တဲ့အခါမှာဖတ်တာပစ္စယဝေဒနာဖတ်တာကိုအကြောင်းပြုပြီးတော့ဝေဒနာဆိုတဲ့စိတ်ခံစားမှုလေးဖြစ်လာတယ်ဝေဒနာဆိုတာယောဂဝေဒနာကိုပြောတာမဟုတ်ဘူးစိတ်ခံစားမှုပြောတယ်နော်စိတ်ခံစားမှုကကိုယ်ကြိုက်တဲ့အာယုန်ဆိုလွယ်လွယ်ကူလက်ခံလိုက်တဲ့ကိုမကြိုက်တဲ့အာယုန်ဆိုရင်ရင်းပယ်ခြင်း တော့နှစ်ခုစလုံးဟာလက်ခံရတာ၄ကြီးပဲကုန်။ဒါကြောင့်မို့ဒုက္ခဒုက္ခရဲ့ဒီပဲကုန်။လွယ်ကူစွာလက်ခံနိုင်တဲ့အာယုန်နဲ့ပတ်သက်ပြီးတော့စိတ်ခံစားချက်ကဒုက္ခဝေဒနာ။ခိုက်ခဲ့ခြင်းရင်လက်မခံရဘဲနဲ့အာယုန်လက်ခံရရတာကျတော့ဒုက္ခဝေဒနာ။
Ero purusa ni caro. Eri ayun ne cobiro. Kucai de ayunmu luar gulakan ne tuka. Kucai de ayun caro nyimpe jene tuka. Eri naku cipiro. Eri ni amari ya tu adalah sembayaku. Palaru. Tukha ya virana ya raga nudiyo nudini. Kochai de ayo ne padela lo shi. Shise tui viro nauta lujien la. Loba. Tukha virana garo tva vata yave. Jude yave. Eri tva vata yago chaumyu viro. Kilita loba shela. Kilita shende loba re yatala lo sambya phu. Tukha virna yabu dwe chusa la jane. Eri chusa buka kano kho jane. Sudura ka kirita psi nao ka kanga lai la. Kanga lai la. Ay lai de kama. Kao na le lau de ma kao na le lau de. Loba ku chao ju biro kao na le lau de ma kao na le lau de. Takha tukha virna de dwe re ka jaro. Nyipe de saite ma sanchin de. Eri sanjeng mugu cawmiu biro lebe, doka ya wirna ya pedika nudi or nudi di so doa yaula. Kau macam ni, ayo ne pada lai doka cila. Eri doka gu cawmiu biro, cipola raga doa cila. Eri doa kala kiri dah, takah doa gu cawmiu biro, kau na le lude, ma kau na le lude. Kamsit saja, kini tajau kani pshitira. Eri kani kani teka jubi de, bawa dekuga. Aido terlalu jaro. Puji cude pukau lube. Ku kena gua cude mieni de ku ku yebabi cembok bido. Tadi ada ma cembok bido, bawa day ma ku mieni gua ku yebido. Dunia, bawa aku nausombe, mempercih mana percih, sunda tuanya. Era aku jiwa biru jasa jaga, sadi biru kalung orang. We follow jeha, happiness, pada di, no, mahupu, tega aro, tega happiness kabarosui, happiness or innocence pukulai. Apikene sejana muya onloma, pawama, napusi macam ni, no. Eri, biasin cami mu sekamalelo soye, makau nari melubu, aku duri shaune, kujendilane biasa oni de, kujendilane biasa lusi, nawisa tuka, happiness or innocent, apikene cana ukazaya. Eri chanda gama bawa matam bulu temelu ya, no? Karena ngapaga tambu mau bu, bawa aku jadi piu piro jalan deh. Kucinti laga tambu sini. Di ini muinik lu deh sura. Di tamburi ya pun lu deh, no? Kudu lu deh sura. Kudu ye di mega. Sudia di ku pesan ini suasi deh. Tua wanita yang sibuk, cuaca jarak sedap. Sulur raga, yoga sini deh buku dia ha sedawar. Todu be, duye sedih ma, abis sini deh yari pini di lejang, abis kene yane abis sini deh yari ku pesa abis buku tu lucar. Taja mu, kudu ye tua wau pobjarah karena kudala na wisa. Tukawi pangkalakan. Kudu sura abikene chanare chobir. Easy to set. Pawama tetetata nilu yara kudu jang. Kudu mesire pokuri senajira. Pawadwe maklau yungka yara sasi. Ape nilu mojila. No. Ngeyema nilu pokuri ya. Easy to set kuma mesiru. Typical tu set turut jodoh ni dari yang kekiri juga kok. Dari sambuan ni deh pukuri, dari sambuan jauh ni deh pukuri. Lojungmu mesiu, ya sabjaga.
inya minya karika dobala karika chenin tasare a mashi de kaung o a shi de kaung ga ane chin ne ho traisa bwa o di saka long na long ne ne chi lai da thi sha le ko no ero traisa bwa ma so ra le dukha so ra long ne le pjaita bwa so ra le tu lu be dukha so ra ma da ne le dukha le nya du bwa yauk de kha ja lo ဘသူရဲ့စွာအနဲ့တော့လို့ဆိုလို့ရှိရင်ကုသိုလ်ကောက်မှုရဲ့စွာအားဒါနာကုသိုလ်ရဲ့စွာအကြောင်းသာဝတိပြည့်စုံကြတယ်သီလကုသိုလ်ရဲ့စွာအကြောင်းရရှိထားတဲ့ခန္ဓာကိုယ်ဟာယောဂကင်းပြီးအတော်အသင့်ချမ်းသာမှုရရှိကြတယ်ဒါကုသိုလ်ကပေးထားတဲ့ဆုလက်တွေပဲဖြစ်တယ်ပေါ့နော်အဲ့ဒီကုသိုလ်ကပေးတဲ့ဒုက္ခဝိပါကကိုမျှော်လင့်တောင်းတပြီးဒီနေ့မွေးနေ့ပွဲမှာကုသိုလ်လုပ်ကြတာဖြစ်ပါတယ်အလုံးအတီးတီးသောကုသိုလ်ရှင်တွေဟာကုသိုလ်ရဖို့ခြင်းမတူကြပါမယ်လို့ကိုစိတ်ကိုစန္ဒကိုစေရနာဖြင့်မွေးနေ့ပွဲဆိုဒီမှာစုပေါင်းပြီးတော့ကုသိုလ်လုပ်ကြတာပဲဖြစ်ပါတယ်ဒုက္ခဝိပါကဆိုတဲ့အဖြစ်ကင်းတဲ့ချမ်းသာဒုက္ခကိုရဖို့မျှော်လင့်ချက်တွေလုပ်ကြတာဖြစ်တယ်အဲ့တော့သံသရာအတွင်းမှာပေးတဲ့ကုသိုလ်ကဘဝမှာအစဉ်ပြေယုံတော့ပဲသူကပြေးနိုင်တယ်။ဥခြင်းတရားကိုမကွယ်ဘူး။သိခြင်းတရားကိုလည်းမကွယ်နိုင်ဘူး။နော်။အဲ့ဒီဥခြင်းသိခြင်းဆိုတဲ့ဘဝရဲ့အပြစ်နာစာကိုကွယ်နိုင်ဖို့အတွက်ကြတော့အစွမ်းထက်တဲ့ကုသိုလ်လုပ်ဖို့လိုတယ်ပေါ့။အဲ့ဒီကုသိုလ်ကတော့ဘာလို့ဆိုဝိပဿနာဘာဝနာကုသိုလ်ပဲဖြစ်တယ်။ဝိပဿနာဘာဝနာကုသိုလ်ရောက်တဲ့အခါကျတော့အလူရှင်ဆိုတာလည်းမရှိဘူးအလူကပုဂ္ဂိုလ်ဆိုတာလည်းမရှိဘူးငါဆိုတာလည်းမရှိဘူးသူတစ်ပါးဆိုတာလည်းမရှိဘူးပုဂ္ဂိုလ်ဆိုတာမရှိဘူးယုံနဲ့နှမျိုးတသက်မြတ်တာဖြစ်တယ်ဆိုတဲ့အမြင့်ပေါ်မှာအခြေခံမှာဖြစ်တယ်နော်ကိုလှုပ်တာတစ်ခုမှမရှိဘူးစူပေါင်းလုံနေတာသာဖြစ်တယ်အခုဒီမှာကုသိုလ်ကောင်းမှုလှုပ်တယ်ဆိုတာဘု து လှုပ်တာတော့ကုသိုလ်လှုပ်တာပွေးနေရှင်ကလူတဲ့တန်တဲ့ဆိုတာသူလူတာဟုတ်ကဲ့လားကြည့်လိုက်ပဲဆိုရင်သူယင်နေမှာဖြစ်တဲ့တတစေရနာပညာတို့ရဲ့စွာနဲ့လူတာဖြစ်တာအဲ့ဒီတရာပညာစေရနာစွာသူမဟုတ်ဘူးပေါင်းဆက်တော့တာဥပမာပဲကိုထင်ရှားတာပြောရမယ်ဆိုရင်လူတွေကကာမောင်းရင်လည်းငါမောင်းတယ်လို့ပြောတယ်သမင်းချေနဲ့ငါချက်တယ်လို့ပြောကြတယ်။တကယ်တော့သူ့ချက်တာဟုတ်ကဲ့လား။သူ့မောင်းတာဟုတ်ကဲ့လားလို့ဆိုဘယ်ဟုတ်မလဲ။ပေါင်းလို့တယ်။နော်။သူ့ချက်တာဆိုရင်ဆန်းလည်းမပေးနဲ့။အိုးလည်းမပေးနဲ့။ရေးလည်းမထဲနဲ့။ပြီးလည်းမပါဘူးဆိုသူ့ချက်လို့ရမှာ။မရဘူး။အဲ့တော့ဆန်းရဲ့အိုးရဲ့ရေးရဲ့ပြီးရဲ့ချက်ပြုတ်သူ့ရဲ့ဒီငါးခုပေါင်းမှသမင်းဆိုတာတစ်ခုဖြစ်တယ်။ကာလည်းပဲထို့တူပဲကာသမားကသူ့မောင်းတဲ့လူပြောတာနော်သူကစီစဉ်ရုံပဲစီစဉ်နိုင်တာမောင်းနေဆိုတဲ့လုပ်ပဲလုပ်တယ်ကာသွားဖို့အတွက်ကျတော့သူ့လုပ်တာမဟုတ်ဘူးဒါစီရှိရမယ်ဘက်ထရီရှိရမယ်အင်ဂျင်ကောင်းရမယ်ကွန်နက်ရှင်တွေအလုံးကောင်းရမယ်ဘိန်းကောင်းရမယ်ဘိန်းပေါင်းနေတဲ့သူ့ပေါင်းလို့မရစီမရှိရင်လည်းသူ့ပေါင်းလို့မရဘက်ထရီတောင်းနေလည်းသူ့ပေါင်းမရအဲ့တော့သူလှုပ်တာပါရှိကတရားတွေကစူပေါင်းလှုပ်တာကသူအစိပ်ပိုင်းလေးတစ်ခုမှပါဝင်ဆောင်ရသူသာဖြစ်နေထို့တူပဲလူတဲ့တန်နဲ့ဆိုတာတတာရဲ့စေရနာရဲ့ပညာရဲ့အဲ့ဒါတွေကပေါင်းစုလိုက်လို့လှူတယ်လို့ဖြစ်တာတကုတ်လုံးကလှူတာမဟုတ်ဘူးနော်တခါတလေမလှူဘူးလေယူတယ်လို့လုပ်သေးတယ်လောဘဥစီလိုက်တဲ့အခါကျတော့ယူတဲ့လူဖြစ်သွားပြန်။ဒေါသဥစီလိုက်တဲ့အခါကျတော့ဖြစ်စီတဲ့လူဖြစ်သွားပြန်။နော်ကိုယ်ခန္ဓာကိုယ်ရဲ့ပါတယ်မဲ့ဖြစ်စီတာလည်းရှိတယ်တိဆောက်တာလည်းရှိတယ်။အဲ့ဒါကြောင့်မို့ဒီသဘာဝတရားတွေကိုကြည့်လိုက်မယ်ဆိုလို့ရှိရင်တရဝဆိုတာမရှိဘူး။နောက်ဆုံးကမြတ်စွာဘုရားကသာတိပိဒုက္ခလို့ဟောတယ်လို့ပဲ။ဒုက္ခင်စေဝပညာပေမိဒုက္ခသစ္စာနိရောဓငါဟာ
โลกาจีโอจีบีนับยูเวเปียวเมเรนับยูอะบารุทุกข์นอกนับยูอะบารุทุกข์นิโรธทุกข์สีเดทุกข์ชุบสมุสีเดที่ตะคูตาสีเดยาทุกข์ลุเปียวไลทุกข์ဖြစ်จောင်းเตียาโอเปียวบิดาဖြစ်ตัวเลยทุกข์นิโรธลุเปียวลุสิทุกข์ชุบสมเนนิรันเนปาบิดาဖြစ်ตัวสุรุรากะติสสา 4 บา ဒီစာလေးပါးဒီတာလင်တကယ်အမှန်တရားဒါကြောင့်ဘုန်းကြီးတို့မှရှိတာပါရှိတော့ဒုက္ခပဲရှိတယ်အဲ့တော့ဒီကုသိုလ်ကောင်းမှုဒီဣစီတုအဆက်ဘဝမှာတသားယုံများမဟုတ်ဘဲနဲ့เนาะဒီဒုက္ခတွေကိုဆုံးသတ်ဖို့ဒီအောင်ဥတီကြရမှာဖြစ်တယ်ပေါ့เนาะဒုက္ခကိုဒုက္ခလို့ပြောင်းလို့မရဘူးရထားတဲ့ သင်္ခါရဒုက္ခမပြည့်တဲ့ခန္ဓာကိုယ်ကြီးကိုအဆုံးသတ်မှတ်တာဖြစ်တယ်။မြဲတာတစ်ခုမှမရှိသည့်ဖြစ်တဲ့အတွက်ကြောင့်တရားကျင့်ဖို့လိုအပ်တယ်လို့မြတ်စွာဘုရားဟောတာ။တရားကျင့်တာကမမြဲတာကိုမြဲအောင်လုပ်တာမဟုတ်ဘူး။မမြဲတာတွေအဆုံးသတ်ဖို့လိုပါမှာဖြစ်တယ်။เนาะအဲဒါကြောင့်မို့ရှားထားတော့ဒုက္ခရထားတယ်။အဲ့ဒီရထားတဲ့ဒုက္ခကို ทุกข์ဖြစ်ပြောင်းလို့မရသည့်အတွက်ကြောင့်ဒီဒုက္ခမျိုးနောက်ထပ်မရဘူးအတွက်ကိုယ်လုံးတဲ့ကုသိုလ်ကဆွန်ဆောင်ပေးရမှာအဲ့ဒီရွေးချက်နဲ့ဝိနည်းလောက်ကြတဲ့ကြောင့်နေဆောင်ပြီးတော့လူကြတဲ့ဘဝခရီးရရှိနေတဲ့အချိန်မှာကုသိုလ်ကောင်းမှုတွေလောက်ကြတဲ့လို့ဒီလိုပဲအနည်းချုပ်အနေနဲ့မှတ်သားသိပါတယ်ဒါကြောင့်တရားချက်ကသူတော်စေပြိတ္တပေါင်းတို့ဝိနည်းပွဲလို့ရှင့်အား ပျော်ရွှင်ချမ်းမြေမှုအတွက်ဘုရားနဲ့ပျော်ရွှင်စရာကိုတကယ်ဖြစ်ပေါ်စေတတ်တဲ့ကုသိုလ်ကောင်းမှုရဖို့ပြုလုပ်ကြတာဖြစ်တယ်လို့အမှန်တရားကိုသိရှိပြီးတော့နေ့စဉ်နဲ့အမြဘဝခရီးမှာကုသိုလ်တရားဖြစ်ပွားအောင်ကြိုးစားအထောက်အကူပေးကုန်သတည်း ဒီနေ့ဝိနည်းဝဲရေဝန်တက်ကမင်းစရီတုတ်တက်ချောင်းဆောင်26ပွဲရေဝန်တလင်္ကာရမင်းစရီတုတ်တက်ချောင်းဆောင်26 ဒီစချပွဲရဲ့နှစ်ခုပေါင်းပြီးတော့လုပ်တာဖြစ်ပါတယ်အဲ့တော့ဝန်တလင်္ကာရမင်းစရိယတော့မန္တလေးမြို့ဦးတင်ဝင်းတော်မမလေးသမီးတော်ခင်ခင်ဝင်းတော်ခင်နေယူတာဦးထွတ်တော်ဝတိမိသားစုတို့ကမတိလူတန်းနာဖြစ်ပါတယ်ပရဏဒီကကုသိုလ်ရှင်ဖြစ်ပြီးတော့ဇန်နဲ့ကုသိုလ်ရှင်များတော့ပဝင်းလူတန်းညာဖြစ်ပါတယ်နော် ဝတ္တကမစ္စရိယတော့ဘုန်းကြီးတို့ရဲ့မေရောကြီးတိရရှင်ဘဝနဲ့တော်ဝန်တက်ကြီးတို့နာမည်ရှိတယ်မေရောကြီးကိုကြီးစုပြီးတော့ကုသိုလ်ကောင်းမှုပြုတာသိန်း2000နဲ့ဆောက်လုပ်ထူတာနဲ့ကုသိုလ်ရှင်တွေကအလုပ်ဝိုင်းထဲတော့ကုန်တာတော့သိန်း2000မကဘူးမတည့်ပြီးတော့လူတန်းတာသိန်း2000နော်အလုံးကျောင်းတော်ကြီးတွေ တန်ဃာရီတရင်တော့ဖို့ဆိုပြီးတုံးတဲ့ကြောင်းကြီးနှစ်ဆောင်တွေ့ပြီးတော့ဆောက်ထားတာဖြစ်ပါတယ်ဒီကြောင်းကြီးရဲ့တနင်္ဂနွေတောင်မှာဆောက်ထားတာရှိတယ်အဲ့ဒီကြောင်းကြီးစချပွဲတဲ့ဒီကနေ့ထည့်သွင်းပြီးတော့ကြောင်းကြီးစချတော့အဲ့တော့ကြောင်းကကြောင်းမရတဲ့ကြီးကျူတရာဖြစ်ပွားပြီးတော့ကြောင်းအလူကတော့အချင်းညို့အနှစ်ချုပ်ပြောရလို့ရှိရင် เจ้าสุราก็เปียอันเดรีกูก้าวเวรากเจ้าก็ไปได้อกาเวตะคูเวนอกตะคูก็เจ้าเนี่ยมานี่ပြီးတော့တရားဘာဝနာပွားတဲ့အခါစသင်းစချတဲ့အခါမှာချမ်းသာတယ်အဲ့တော့เจ้าสุราပြီးအန်เดรีကလုံချုံကြီးကုသိုလ်ကောင်းမှုလုပ်တဲ့အခါမှာစိတ်ချမ်းသာကိုချမ်းသာကိုရခြင်းဆိုတဲ့ဒီကနှစ်ချက်ကဒီကကြပါတယ် ယသဗျာကအမိတာတာတာလို့ဆိုရယ်ပစ္စည်းအလူတွေထဲမှာအကြောင်းအလူကအဓိကကြတယ်အကြောင်းအလူက
นี่ก็เสร็จแล้วอายุปลุโลยามเนี่ยเตียแล้วอายุปลุโลยามเจ้าก็เจ้าก็ต้องปลุได้ปกปู่ฤอุเนี่ยปองยาสวาอถอกปลุโลไอ้ไอ้อถอกปลุได้เจ้าเนี่ยอโจเจซูฤอ่ะเจ้าน่ะก็เจ้ามาฤเปลี่ยนยาได้อโจเจซูบาเนาะแอคชั่นมารีแอคชั่นสระสิต้องยาล่ะกูหลุได้ปิสิก็ อันนี้โจเดียดีกูสิเปลี่ยนเอาละแต่การเดียร์ยังตัววิริกวัดวิสูสระกูใส่เบื่อเรื่องอย่างเลยแต่ยังสิใส่เดียเป็นอย่างเออเจ้าดูเรื่องปกก็เลี้ยงอันนี้กินเนี่ยฉันได้สาวอย่างเลยสุดเลยจู่อ่ะตัวดูดูเปลี่ยนอะไรจู่เลยรีแอคชั่นตัวเดียร์ยาสิละมา เป็นกุฎูเวชพิพิเอ็กเซนซีดโลรีเอ็กเซนิอ่ะเนาะตัวยาอะไรเอรีจูกุตีราดิเป็นเนี่ยนั่นต้องไปอยู่ดูคนอ่ะเนาะยันเนี่ยเช่นเนี่ยถ้าจะมูอะไรกูอายุพิพิโรที่กันนี่กุฎูโลจาร์เป็นปกุรีมีอาจีเวเนาะกุฎูยาเจนุกุฎูโลจาร์กุลูเตกุฎูเนี่ยกูบอกกูอายุพิพิโรเสียใจต้นชาอย่าวิจัยอ่ะ อาลุไลสุไลสิมพยาพยาดุยโดดุตีพุทธัมเยสวาอาตนาโรมยัจจีสิกันเลเยติดันยาปัสสียังสิตัญญาปัสโตเจ้ามาตุโบดายุงเจ้าใดอื่นใด ตั้งกระโดดสิมยัตุปริโตนิทัยเลยเยปริโตนิทัยเลยเยปริยปฏิปะตาตาอิลงันเนยกูชันดาสวาสาวเรียนในยังต้องได้เจ้าเราดีดูกูสาวเราดูแต่มากกว่า อาตนาโรมยัจจีอาจังสาวลูเจมเพียงปุโสภาโกอิวินิมัตติยาขาตมยาเวติงันสาสีโดอัตตะวะวุฑุอัสสุจุโรโกตังกาติลาเซน อปาตะทาวโลอาตังกาตานะเราลุจิมพิงกุตุปาเวญญะปาโกอิกุตุปาเวญญะปาโกอิสังเขปะโพสิสังเขปะโพสิชุจิยะตาชุจิยะตาชาญญะโตโกชาญญะโตโกสกัปปะโกอิสกัปปะโกอิวุฑุมวยโตมา ชิบอลาโตปิสิเลวาโกดูดัมบาโกอิธรรมาโกอิเตยารอบยะโกธรรมาโกอิธรรมปุสาธรรมปุสากุตุเมงลาโกกุตุเมงลาโกอัตถจาวาโกอิอัตถจาวาโกอิยะเนยะคือเนยะคือปองสุญญะ ยุโลยาโตยุโลยาโตกุตุกอบุติกุตุกอบุติอุจิงกิยาอุจิงกิยาณจิงกิยาณจิงกิยาเดกัญชนาอิเดกัญชนาอิเจ้าเท่าปันเจ้าเท่าปันชิบาสิตรีชิบาสิตรีอิกอบุอิอิกอบุอิโพวากะโกโพวากะโกอะมิอะภะ ภูวาสิบุญญาติโรอากุตุอเมียกุตุอเมียวิงหาวาโกอิตาตระโรสาวเดตาตระโรสาวเดโลกาสาวนัตโตอากุตุอเมียวิงหาวาโกอิตาตระโกอิต้องเสร็จบ่เสร็จบ่เจนนิโกโต ต้องส่งยาสาต้องส่งยาสาตัวดูดี
ကျေးဇူးတော်ရှင်ဗမာကကျုပ်ဆရာတော်ဘုရားကြီးနဲ့တကွာတန်ဃာတော်ရှင်သူမြတ်များဆရာကြီးဆရာလေးများအေပရိသတ်ပေါင်းသူတော်ကောင်းတို့ခမညာယနေ့နာနဲ့ခင်ကျင်းပပြုလုပ်အပ်သည့်ကျေးဇူးတော်ရှင်ဗမာကကျုပ်ဆရာတော်ဘုရားကြီး၏တတ်တော်ရှစ်ဆက်လေးနှစ်ပြည့်ဝိဇာတမင်္ဂလာခန္ဓာကိုဗုဒ္ဓသာသနံ တန်ဃာတော်ရှင်သူမြတ်များကြွားရောက်မိရှောက်လမ်းမှာအေပရိသတ်များမှလွယ်၍အေပရိသတ်ပေါင်းသူတော်ကောင်းတို့မိမိတို့နေရာမှာခိတ္တခဏထိုင်နေပေးကြပါယံလေးစားစွာပန်ကြားအပ်ပါတယ်တန်ဃာတော်ရှင်သူမြတ်များကြွားရောက်မိရှောက်လမ်းမှာအေပရိသတ်များနေရာခိတ္တဖယ်ပေးကြပါခမညာကြံပရိသတ်များမိမိတို့နေရာမှာခိတ္တခဏ ထိုင်နေပေးကြပါယံလေးစားစွာပန်ကြားအပ်ပါれဝိနေဘွယ်အထူးပင့်တန်ဃာတော်142ဦးအားကျောင်းဆောင်တစ်သူပင့်ဆောင်ကြမှာဖြစ်ပါれဖုရားဧဘရိသမြာခိတ္တခဏ ထိုင်နေပေးကြပါခင်ဗျာကျေးဇူးတော်ရှင်ပေါမောကကျိုးဆရာတော်ဘုရားကြီးမွင်းဒီမင်္ဂလာခန္ဓာသူကြွားချီးမြှောက်တော်မူလာကြသောဆရာတော်တန်ဃာတော်ရှင်တိမြတ်တို့ဖုရားနေဇံမဆက်ကဲ့မီ ဝန်တက်ကမေဇရီ၃၀ကျောင်းဆောင်တော်တွင်ခိတ္တခဏတရင်သောကလူဝဲဝုထုအစူးစူတို့ကိုအလူခံပေးတော်မူနိုင်ပါယံဖျားတပိတော်ခြေတော်စုံဥခိုက်၍ယူတီစွာပင်ရှောင်းအပ်ပါတယ်ဗျာအထူးပင်ဆရာတော်ဖျားကြီးများလှူဒန်းကြမိဒကရမပေါင်းသူတော်ကောင်းများကလည်းဝန်တက်ကမေဇရီ၃၀ကျောင်းဆောင်တော်မှာတွားရောက်နေရာယူပေးကြယံလည်းအတိပေးပြောကြားအပ်ပါတယ်တဖြစ်ပါ၍ခန္ဓာ၌ကြွားတော်မူလာကြဝန်သော ဆရာတော်တန်ဃာတော်ရှင်တိမြတ်တို့ဖုရားဖျားတပည့်တော်များဝန်တက်ကမေဇရီ၃၀ကျောင်းဆောင်တော်၏အောက်ထပ်မှာခိတ္တခဏတရင်သုံးတော်မူပေးပါယံဖျားတပည့်တော်ယုတိစွာရှောက်ထားပါတယ်ဗျာဆရာတော်ဖျားများကိုအစီစဉ်တိုင်းကုသိုလ်ရှင်များကလူဘဝုထုအစုစုများဆက်ကလှူဒန်းမှာဖြစ်ပါတယ်ဗျာထို့ကဲ့သို့လူဘဝုထုအစုစုများဆက်ကလှူဒန်းပြီးသည့်နောက်မှသာလျှင်နေစွမ်းလျာများကို ဘောဇနာမေဇရီကျောင်းဆောင်တော်မှာဆက်ကလှူဒန်းပြီးဆိုသည့်အကြောင်းကြိုတင်အတည်ပြီးလျှောက်ထားပါတယ်ဗျာ။တောင်ဝင်းရှိတဲ့တက္ကမများနေဖြင့်လည်းအထူးပင်တန်ဃာတော်142ပါးတို့အားဝန်တက်ကမေဇရီ၃၀ကျောင်းဆောင်တော်သို့ပင်ဆောင်ပေးဖို့မေတ္တာရက်ခံပန်ကြားပါတယ်။ဆရာတော်ဖျားများကြွားရောက်ပြီးသည့်နောက်မှသာလျှင်ပင်ဖိတ်ထားသည့်ကျေးဇူးတော်ရှင်ပါ
ောက်ကျဆရာတော်ဘုရားကြီးတတော်84နှစ်ပြည့်ဝိဇာဒမင်္ဂလာခန်းနာ၌ပင့်ဖိတ်ထားသောစကိုင်းတောင်ရိုးစီတိရရှင်ဆရာကြီးဆရာလေးအပါ900တို့အားဤဓမ္မတော်ကြီးဤဝေဘက်ရာဘက်တွင်250တီလောင်းလူဖို့စီမံထားခြင်းဖြစ်ပါတယ်လူတန်းကြမဲ့ကုသိုလ်ရှင်များအတီးတီးနေရာယူပြီးပြီးလူတန်းမှုအဆင့်သင့်ဖြစ်တဲ့အခါမှာသက်ဆိုင်ရာဆရာကြီးဆရာလေးများကစီစဉ်လမ်းညွှန်မှုအတိုင်းပင်းဆောင်ကလူတန်းပေးမှဆိုသည့်အကြောင်းလည်းကြိုတင်အတည်ပြုပြောကြားခြင်းဖြစ်ပါတယ်ကျေးဇူးတော်ရှင်ပါမောကကျိုးဆရာတော်ဘုရားကြီးဝိဇာဒမွေးနေ့မင်္ဂလာထူးပင်ဆရာတော်142ပါးတို့အားဝန်တကမေဇရီចောင်းဆောင်တော်မှာပင့်ဖိတ်ခါလူဘဝထုစုစုများစက္ကလူတန်းရန်ဖြစ်ပါတယ်လူတန်းမေကုသိုလ်ရှင်များလည်းចောင်းတော်ကြီးရဲ့အောက်ထမတော်ရောက်နေရာယူပြီးအစီစဉ်တကြစက္ကလူတန်းပြီးပြီဆိုသည့်အကြောင်းဆောက်ထားရပါတယ်တကယ်တော့လူတန်းပြီးတဲ့နောက်မှသာလျှင်နေစွမ်းလျာများဆက်ကလူတန်းမှာဖြစ်ပါတယ်ဗျာ။ရင်မှတ်ဝမ်းချေ0988ရင်မှတ် 6B 46396ရင်မှတ် 7E9588 ရင်ပိုင်ရှင်များခင်ဗျာ။ရင်ကြောပိတ်နေပါပြီ။မိမိရင်ကိုခိတခဏဖယ်ရှားပေးပါရန်ပန်ကြားအပ်ပါတယ်။အထူးပိဋကတ်ငါတော်142ပါးကြွရောက်ပြီးနောက်ကျောင်းဆောင်တဲ့ကျောင်းအလူရှင်တက္ကတော်မများလူတန်းမိအလူရှင်များလိုက်ပါပေးကြရန်ဖြစ်ပါတယ်ကျေးဇူးတော်ရှင်ပမောကကျိုးဆရာတော်ဘုရားကြီးမွေးနေ့မင်္ဂလာခမ်းနားသူအထူးပိကြွရောက်တော်မူလာကြသည့်တန်ဃာတော်များမှဝန်တန်းကမင်းစရီចောင်းဆောင်တော်ကြီးရဲ့အောက်ထက်မှာအလူခံရမှာဖြစ်ပါတယ်ဗျာအခြားသောဝန်တိကတန်ဃာတော်ရှင်တိမြတ်တို့ကတော့ဘုရားတပည့်တော်များနေဆန်းဆက်ကပ်ပြီးတဲ့အချိန်မှာကျေးဇူးတော်ရှင်ပါမောကကျိုးဆရာတော်ဘုရားကြီးရဲ့ចောင်းဆောင်မှာပဲဆရာတော်ဘုရားကြီးရဲ့ချီးမြှောက်မှုကိုခံယူရမှာဆိုတဲ့အကြောင်းဘုရားတပည့်တော်လျှောက်ထားရပါတယ်ဗျာဝန်တိကတန်ဃာတော်ရှင်တိမြတ်များအထူးပင်တဲ့တွင်ပါဝင်မှုမရှိတဲ့တန်ဃာတော်ရှင်တိမြတ်များကျေးဇူးတော်ရှင်ပါမောကကျိုးဆရာတော်ဘုရားကြီးရဲ့ကျောင်းဆောင်မှာနေစွမ်းစားပြီးလျင်ဆရာတော်ဘုရားကြီးရဲ့ချီးမြှောက်မှုကိုခံယူရမှာဖြစ်ပါတယ်ဗျာအလိုရှင်များခင်ဗျာခေတ္တခဏမိမိနေရာမှာနေရာယူပေးကြပါယံအလုံးသောနေစားစွာပန်ကြားပေးပရိသတ်ပေါင်းများကျေးဇူးတော်ရှင်ပါမောကကျိုးဆရာတော်ဘုရားကြီးရဲ့မွေးနေ့ဝဲမှာပင့်တီလာရှင်ဆရာကြီးဆရာလေးအပါ900တို့အားလောင်းလူပူဇော်မိကုသိုလ်ရှင်များဤဓမ္မဥတော်ကြီးရင်အောက်ထက်မှာဝဲဘက်ရာဘက်လောင်းလူပူဇော်နိုင်ရန်ကြွားရောက်အတီးတီးနေရာယူပေးကြမှာဖြစ်ပါတယ်အတီးတီးကြွားရောက်နေရာယူပြီးတဲ့နောက်မှာဒါလည်းသက်ဆိုင်ရာဆရာကြီးဆရာလေးများက250စီစနစ်တကျပင်းဆောင်ပြီးတော့လောင်းလူပူဇော်ပေးမှာဖြစ်ပါတယ်သူဖြစ်ပါ၍ဆရာကြီးဆရာလေးများကိုလူတန်းကြမဲ့ကုသိုလ်ရှင်များအောက်ထပ်မှာအတီးတီးသွားရောက်နေရာယူပေးဖို့ပန်ကြားပါတယ်အလုံးတော်သူတော်စင်များဤဗိမ္မာန်ကြီးရဲ့အောက်ထပ်မှာသွားရောက်ပြီးတော့
ဆရာကြီးဆရာလေးတို့ကိုလောင်းလူဖို့အတီးတီနေရာယူပေးကြပါရင်မေတ္တာရက်ခံပန်ကြပါရင်အားလုံးတိတ်ဆိတ်ညီသက်စွာဖြင့်ဤကျောင်းတော်ကြီးရဲ့အောက်ထက်မှာဝဲဝဲရပါရင်ဆရာကြီးဆရာလေးအပန်း250ကြီးလောင်းလူပူဇော်ပေးနိုင်ရန်ကျောင်းနေရာယူပေးဖို့အထူးအမေတ္တာရက်ခံပန်ကြပါရင် Along those roads, Emia, Outama, Adidi Dong, the Yubibu, Pajabare Along those roads, Emia, Pridemia, Kedakana, Tantabibu, Pandajabare, Lessian, Siaji, Sialimia, Pimbibu, Pajabare, Siai, Sialimia, Jayapo, Dre, Alega, Payeta, Dia, Canali, Lau, Time Bibu, Sialimia, Dayaka, Abare. Kanalau time bija ba, along time bija no. Oh, sini deh, lusin deh, apa, lusin deh ni nasi bibi soye. Tergelo, lupa season mabare. Tergara kemamnya di bomabe. Kanalau ni ni le time bija ya, berdaya kan abare. Siali di cuyang mah pibare piya. Lanjut nyabe cengah, lanjut mabin ye di, ini lanjut lo. Siali di cuyang lo, sunjeng le ni nevi pide dua. Cheka abang ma, oh di sini deh, degamari ni nih, kanalau siari ro time bebo, medaya kan abah no, kanalau time beba, be nyawa yau, kanalau lali beba, siari mia cuaraya lawi pibare piya, nyawa galai deran semame, beba galai deran semame, nyawa lanjo galai cuaru ya babi, menyiru, menyiru, ayat cangga cuaru ya babi, coba deran tu me. Ayah nama lelaki orang lembih me, tergamai di China le, Taiwan me, no. Ama lang luwe hari le, mian le, aku bebek ka sendawa le, siari mian ka bebek liga ka ni sema me piha, nyabe cang ka cute siari mian ka nyabe liga sema me piha. Alam tergamai di Jesus temare, kanalau di Taiwan bo me daya kan abare, abawa ma di Benyawe ama kanalau bebek beba. Tengah luja me dengar gamari le kanalau ni bebaong ne siari de biye pemoyi pencuale cima luya ba me lembi wayama sambiro siaro piaji lekhan beba me siaro I cuale cima dengamairo lang luya baare kori laya lang lunai mare lolo zero siaro piaji galе siari mia luda nau time biro cinyo dara lom Bawa mampir deh dua, alo nyenyen le time bawa o, mata mana o, mata ne o no, kanal nyenyen le time bawa, siaro isi ma, kanal nyenyen le time bawa no, alo mata mana o, kanal bawa siari di lubi cua bi cengjaro ma cua mampir bawa, alih bebeka dobu e, bebeka kanal kanal ya tau ni macam apa, bebek ceng kanal ya tau mana? Siapa siapa lima pihak, pernah miago, alukan bima be, caya biro, jangan yuja boleh, jodoh jua sahaja apa pihak, pernah miasi nih, dua orang cincin jadu mampir deh dua, alukan caya bima be, pernah miago jangan biro, jodoh pihak pihak, alaikum ma, siapa siapa lili jua boleh dua, lanjut ma, lali nenek lupa bawa, lali yali jeni, dek mai deh nenek lalu tak biro. Nauli sobi ba, siari ni kuna ga, mabin ye diro, di lantai ma, air lantai ni alu be, dengan mai dia cakai nausau kai. Dua orang bebek cangga terde siari niaga, bebek liga sema me, nyabe cangga terde siari niaga, nyabe liga sema me piha. Si deh le. Siari niya, kalau mata meja panai piha, alam jangan thay ma piha. Ubat nyawa cang a siari di, alam jangan thay ma me piha. Terdahnya thara ma piha, kalau jangan thay ma om piha, alam thay be ma piha. Iba ka siari di, thay be ma piha. Terdahnya kuna, terdahnya thakai nadi na, tangwe jule siari be ya uka.
เจ้าท่านมาเพียงอาลุงเจ้าท่านมาเพียงนิญญีเล็บเจ้าท่านไปมาเพียงนิญญีเล็บเจ้าท่านไปมาเพียงนิญญีเล็บเจ้าท่านไปมาเพียงเจ้าสุดจะมาเพียงนิญญีเล็บเจ้าท่านไปมาเพียงตอนนี้เจ้าท่านยังไม่ทำไหมเพียงเจ้าท่านไม่ทำไหมนอกจากเสียงลีเดียนยังไม่ทำไหมอารมณ์มันเล่าเองจะไปอยู่อย่างจ้าบ้าไหมเพียงเจ้าท่านยังไม่ทำไหมเพียงนอกจากไม่ทำแล้วเจ้าท่านไปมาเจ้าท่านทำไหมเพียงเปลี่ยวเลยเปลี่ยวเลย Along time, be my pia, the Danian, the Bureau of Bema, a chain canali, my pia, now you are doing a gong be mama. Sarah Piaggio, Meta, Buddha, Bebo, the Bureau, you days are shout out, pia. เสียรอพี่จีแต่ดอยาจอเสียงวิจามารอมุบาซีฉันนารอมุบาซีเสียรอพี่จีแต่ดอยาจอเสียงวิจามารอมุบาซีฉันนารอมุบาซีเสียรอพี่จีแต่ดอยาจอเสียงวิจามารอมุบาซีฉันนารอมุบาซีพี่ ท่านท่านช่วยไหมบังคับท่านท่านจะไม่ทำว่าไหมพี่อ่ะนอกจากเสียอีพี่มาโอ้แต่ดังแต่ตาลีไทยนี่เป็นแบบพี่อ่ะไม่ได้จีส่วนเป็นแม่มาเลยพี่อ่ะวิวโรเสียรอพี่อ่ะจีโก้บูชาต่ออาพี่สิ่งใดจะลีลูกแข็งเป็นโบเลยตั้งมันชาวท่าว่าเลยพี่อ่ะพี่อ่ะวิวโรเป็นชาวท่าเลยเสียจีมีอ่ะ แต่จีเสียจีมีอ่ะดีเนี่ยเป็นชาวเชียงเชียงบาร์เลยพี่อ่ะแต่ช่วยเสียจีเสียลิมีอ่ะเจ้าหนี้มาปาราโกเล่ขึ้นรถไปรอมูจาว่าพี่อ่ะดีเนี่ยเสียรอพี่อ่ะจีเอ๋แต่ดอเสียเสียลิมีอ่ะเวนี่เมงลามาแต่งานรอเชียงเมียเลยเว้แต่ดอเสียเสียรอจีมีอ่ะก็เป็นชาวทาราเชียงบาร์เลยพี่อ่ะอันนี้จ้ะเสียจีเสียลิบังอาญาโกเล่แต่ดอเสียเสียจีมีอ่ะก็ที่กาท้าไปรอเป็นชาวทาราเชียงบาร์เลยพี่อ่ะ อันนี้ตั้งอาเซ่ทั้งกูที่พี่เราเป็นชาวทาราเชียงบาร์เลยพี่แต่เจ้ามันรู้แต่ช่วยเจ้าหนี้มาปาราโกเลยพี่อาร์ที่พี่เราโก้ขึ้นรถไปโบน่าเลยไปโบอยู่ที่ซอยชาวทาราเชียงบาร์เลยพี่เสียรอพี่จีเอ๋มวยนี่เมงลามาสิ่งใดจะลูกแข่งไปเชียงเชียงเสียรอพี่จีเอ๋เจ้าสุกงูเจ้าสุดดอมูจาวาพี่ เราเนี่ยปกติเลยเข้มยามยานีเราไม่บ่ไม่ได้ยังแข็งไปที่เราไปเลยข้ามาเลยไปหัวแบบเจ้าเด็กข้ามาก็ยังเป็นสิ่งกูกูรายทิ้งทิ้งจ้าบุเลยพี่อารวิโรโยดีจ้าชาวท่าไปเลยพี่แต่ช่วยก็เป็นสิ่งกูไม่ใช่เราสุรามีว่าเลยที่วิโรเนี่ยไม่ใช่มาจังเลยโยดีจ้าชาวท่าไปเลยพี่ Thank you.
ပရိသတ်များကိုလည်းကျေးဇူးများကြီးတင်ပါတယ်ငြိမ့်သက်စွာနေထိုင်ပေးခြင်းဖြင့်ဆရာတော်ဖျားကြီးကိုပူဇော်ပေးကြပါဆရာကြီးဆရာလေးတွေကြွပြီးမှပဲပရိသတ်များဆရာကြီးဆရာလေးတွေကြွပြီးတဲ့အချိန်မှာဆရာတော်ဖျားကြီးပြန်ကြွမှာဖြစ်ပါတယ်ဆရာတော်ဖျားကြီးမကြွသေးသေးရွေးပရိသတ်များအနေဖြင့် ဆရာကြီးဖျားတို့လက်ထဲမှာပါရှိတဲ့ကတ်လေးများကိုလည်းအစင်တဲ့ထုတ်ပေးပါဖျားရှေးမှာဆရာလေးများမှကတ်များပြန်သိမ်းနေပါတယ်ဖျားနောက်နှစ်ဝက်အလိုရှင်များ ကိုယ်ကလေးတွေကိုဆရာလေးတွေအမှတ်ထားအောင်တော့အိပ်ပြေးကလေးများပါပါမယ်ဆိုတော့အမှတ်ထားပါဒီဆရာကြီးဆရာလေးများဖျားတပည့်တော်ကပိယကိုယ့်ရဲ့ဘေးမှာကပိယလိုက်လုတဲ့ကပိယလေးတွေကိုလည်းကိုယ်တိုင်မှတ်ထားပြီးတော့စနစ်တကျကိုယ့်ရဲ့ပစ္စည်းကိုကိုယ်သတိထားပြီးတော့အလှူခံကြွတော်မူကြဖို့ယူသေးစွာရှောက်ထားပါတယ်ဖျား ကိုယ့်ပစ္စည်းလေးတွေကိုအဓိကထားပြီးတော့အလှူခံကြွတော်မူကြဖို့လည်းယူသေးစွာရှောက်ထားပါတယ်ဖျားကပိယကာရက
lo sang bo lai ba kwen pyu wo le ne be ti de lu di phya ro phya yi ye daga daga ma ri de ga adika tha pi lo kwen pyu pi cha ba ho ma ti be ne la pi lo kap pi ya lou de pogo ri go kwen ma pyu pi bo le ta win shi de pogo ri na na le tri tha pi ba Mami ni dia baga, tadah terlalu yari, si tadah. Thank you.
ลาวดูเร่ปกุมยานเนี่ยกบิยาการะกาเพศสังเวชใจเนี่ยปกุมยาขัดตัวตัวลีสี่เส้นไปจับบ่เมตตาเยี่ยงแค่ไปเสียเลี้ยงยานลีส่งด้วย
Tentali, langlu bebaya, metaya kan abai, langlu ni de, dekang dekang mamiya. Tentali, langlu beba, siaji siali mamiya kalle, penamiya guro, tima be, oh, jubi bole, metaya kan abai pia, jodi zua sautha abai pia. Ani nama penasi eno, ni naga ni jubi ba. Nanti. Siapa dia? Siapa dia? Letak ada kakelimnya go baby o. Lu kan mau adua ego jawab dia. Kena ini lelom jawab dia. Nenek ni nasi biru. Kami mianli langsung bebo lewe medaya kan abai abawa ma. Ayah ini teman ibu. Biadanya, kanalau ni ayu bebau, kanalau Thai ni bebau, biadanya, kanalilau Sicily Thai ni bebau, no. Siapa piaji o, langsung naik bo adua season bebau me. Siapa piaji anau, mianai makan pulebe, medaya kan abai. Di land sama ni ayu bebau me. Siapa piaji sene kama, alongo lukan bedua mawa. Shaolan hubat dibe, benya we ama. Niyayu bethavo medaya khan abare Shaolan ye bhenyama Siyaro phyaji go Dibiyaro uzodo aaphin Along dhgaraga mamiya Sikhanda jali langru bhejavo Medaya khan abare Siyaji siyalimya langru bhe khama Siyaro phyayi Chachima phyabare Dajang siyaro phyayi chachire khama Mimiro luran luramya Luran nayan adwa Lambe weyama Taak Di sengsang bejawo, tuwe medaya kan abare, bapilul esro, siaro piaji peman omu ma suluba, alon siaro piaji ye jamai ne peman bugo, di sesu biro, ma peman zibo, siaro I ma peman zibo adua, di seni dejali, ni ayu bejawaya medaya kan abare, alon me. Lubi siaro piaji o lubi lo sen lebe di piagan ye bebe nyabe ma senet ligam ya shibare ari lo ligari ma piambiro sen bejaba siaro piaji cua tua bire kama lubi de dekara kama miaga
ဘေညာနှစ်ဖက်ဒီဖျားခန့်ရဲ့ဘေညာနှစ်ဖက်ကနေလှေကနေဆင်းပေးကြဖို့မေတ္တာရက်ခံအပ်ပါတယ်ခဏလေးလောက်စောင့်ဆိုင်ပေးပါနော်ဆရာတော်ဖျားကြီးပြင်မှန်းမှာဆိုလိုပါလူပိဋကတ်များနဲ့တကွပိဋကတ်များရဲ့ဒီအငွေတွေနဲ့ဆရာတော်ဖျားကြီးကျမ်းမာရေးထိခိုက်မှာဆိုလိုပါအားလုံးမေတ္တာရက်ခံအပ်ပါတယ်ကျေးဇူးတင်ပါတယ် ဟုတ်ပဲဆရာကြီးကြွားလို့မလဲဘယ်ကြောင်လားဟိုဆရာကြီးကြွားချင်းမိုင်ချင်းမိုင်ကဆရာကြီးဖျားကြွားပြီးတော့အလုခံပေးပါချင်းမိုင်ဆရာကြီးနောက်ပြီးတော့ဟိုဆရာကြီးဒေါ်နန္ဒသင်္ကီဘယ်နာမှာရှိလဲမသိဘူးဆရာကြီးဒေါ်နန္ဒသင်္ကီလည်းဝင်ပြီးတော့အလုခံပေးပါတပည့်တော်တို့မလိုက်တော့ဘူးเนาะသွားလိုက်တော့